73 TV ပြည်သက်ကြီးမင်္ဂလာပါခင်ဗျာလက်ခင်းသတင်းစာစီစဉ်ရနေဂျူလာ23ရက်ယနေ့ထုတ် 73 သတင်းစာမှာပါရှိတဲ့စစ်ဝင်သားဝယ်သတင်းချို့တင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့66ကားကြီးဖြင့်တရားစွဲခံရသူအားလုံးကိုအာမခံမပေးမနေရပေးရန်ဥပဒေရေးရာအထူးကော်မရှင်ကလွှတ်တော်သို့အကြံပြုဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စစ်တပ်ရဲ့ဥပဒေပုံမှန်66ကားကြီးနဲ့ပတ်သက်ပြီးအာမခံမပေးမနေရပေးဖို့အတွက်သူရဥရွှေမန်ဥက္ကဋ္ဌဖြစ်တောင်းယူထားတဲ့ပြောင်းလွတ်တော်ဥပဒေရေးရနဲ့အထူးကိစ္စရများလေးလာဆန်းစစ်သုံးသပ်ရေးကော်မရှင်ကလွှတ်တော်ကိုအကြံပြုထားပါတယ်။လက်ရှိခြေတွေမှာ66ကားကြီးနဲ့တရားစွဲခံရသူအများစုဟာအာမခံမရလို့အာမခံဘေးမနေရပေးဖို့အကြံပြုချက်တွေကိုလွှတ်တော်ကိုပေးပို့လာတယ်လို့ဒီကော်မရှင်ဒုတိယဥက္ကဋ္ဌဒေါက်တာအောင်ခင်းကပြောပါတယ်။အခုခါ66ကားကြီးနဲ့တရားစွဲခံရသူတွေကိုတရားရုံးကလူပေါ်မူတည်ပြီးအာမခံပေးနေလို့တရားစွဲခံရသူအားလုံးမရရှိတဲ့အတွက်နောက်ပိုင်းမှာအားလုံးအာမခံမပေးမနေရပေးဖို့အတွက်အကြံပြုထားရလဲဖြစ်ပါတယ်။ဒီလိုအကြံပြုထားပေမဲ့လည်းတရားဥပဒေစိုးမိုးမှုရရှိမှုလိုအပ်တဲ့အတွက်ဒီပုံမှန်ကိုဖျက်သိမ်းလို့မရဘူးလို့သူကတစ်ဆက်တည်းပြောပါတယ်။ဒါပေမဲ့ဒီပြောကြားချက်အပေါ်တော့ဝေဖန်မှုတွေရှိနေပါတယ်။66ကကြီးနဲ့ပတ်သက်တဲ့ဥရှိမန်ကော်မရှင်အကြံပြုချက်ကိုလွှတ်တော်ကိုလွန်ခဲ့တဲ့2လခန့်ကလေးကပေးပို့ထားဖြစ်ပေမဲ့ဒီအကြံပြုချက်ကိုလွှတ်တော်မှာပဲတော့ဆွေးနွေးရမလဲဆိုတာမသိရသေးပါဘူး။စစ်တပ်ဥပဒေပုံမှန်66နဲ့တရားစွဲခံရတဲ့အမှုတွေဟာဥသိမ်းစိန်အစိုးရလက်ထက9မှုရှိခဲ့ပေမဲ့လက်ရှိအစိုးရလက်ထက်မှာတော့90ဝန်းကျင်ကိုရောက်ရှိနေပြီဖြစ်ပါတယ်။ဆလဘီတောဆဆုကျင်တဲ့အမေရိကန်နိုင်ငံသားဝန်ကြီးဖုံးပြောခဲ့လို့အမေရိကန်တန်ယုံထုတ်ပြန်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်တောဆဆုကျင်တဲ့အမေရိကန်နိုင်ငံသားဝန်ကြီးရက်တီလာဆန်တို့ဟာဂျူလ20မှာဖုံးပြောဆိုခဲ့တယ်လို့အမေရိကန်တန်ယုံကထုတ်ပြန်ပါတယ်။ဒါအမေရိကန်သမ္မတသစ်ဒေါ်နယ်ထရန့်ဆိုရတက်လာပြီး9လခန့်ကြာမှညီမကောင်းဆောင်တူနဲ့အမေရိကန်ပြည်ထောင်စုတို့အကြားပထမဆုံးအကြိမ်ဖုံးဆက်ခြင်းလည်းဖြစ်ပါတယ်။ဒီဖုံးပြောဆိုမှုတွင်မှာအမေရိကန်နိုင်ငံသားဝန်ကြီးရက်တီလာဆန်ကရှစ်တောင်အရှာပေါ်ဆက်လက်ထားရှိတဲ့အမေရိကန်ပြည်ထောင်စုရဲ့ဂရီကုတ်ကိုအလေးပေးပြောကြားခဲ့ပြီးအရေးကြီးတဲ့ဒေသဆိုင်ရာလုံခြုံရေးစင်ခေါ်မှုတွေကိုနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်နဲ့ဆွေးနွေးခဲ့တယ်လို့အမေရိကန်တန်ယုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထရန့်ဆိုတာတက်လာပြီးနောက်အမေရိကန်ဆိုရအဖွဲ့အနေနဲ့ရှစ်တောင်အရှာနိုင်ငံခေါင်းဆောင်အားလုံးနဲ့တွေ့ဆုံမှုဒါမှမဟုတ်ဆက်သွယ်ပြုလုပ်ထားပေမဲ့မြန်မာနိုင်ငံကျန်ရှိနေကြောင်းဒါ့အတွက်ထရန့်ဦးဆောင်တဲ့ဆိုရအဖွဲ့ဟာဒေါ်ဆဆုကြည်ထံကိုဖုံးခေါ်ဆိုတင်တယ်လို့အမေရိကန်ပြည်ထောင်စုကိုချစ်ကြည်ရခီဖိတ်ကြားတင်တယ်လို့ဝါရှင်တန်ခြေဆိုင်မဟာဗျူဟာနဲ့နိုင်ငံတကာလေ့လာမှုဘူဌာန CSIS ကကြီးတန်းအကြံပေးတူကစောင်းပါရေးပြီးတော့ဂျွန်လာလာဆန်ပိုင်းကတိုက်တွန်းထားသေးပါတယ်။ဒေါ်ဆဆုချင်းနဲ့အမေရိကန်နိုင်ငံသားဝန်ကြီးတို့ရဲ့ဖုံးပြောကြမှုဟာနိုင်ငံဆက်ဆံရေးကိုလှစ်ဟပြလိုက်ခြင်းဖြစ်ပြီးအမေရိကန်အနေနဲ့မြန်မာနိုင်ငံနဲ့ဆက်ဆံရေးကောင်းဝမှုကိုထိန်းထားဆဲဖြစ်တာကိုပြသခြင်းဖြစ်တယ်လို့နိုင်ငံရေးအကဲခတ်တွေကတော့သုံးသပ်ကြပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဖုံးသုံးဆွဲသူတွေထက်အခွန်ရရှိငွေကျပ်9ဘီလီယံခွဲကန်ကိုပညာရေးကဏ္ဍမှာတုံးဆွဲထားမှုကိုစီမံပဏ္ဍာတူဝန်ကြီးရှင်းလင်းဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တယ်လီဖုန်းဆက်သွယ်တုံးဆွဲသူတွေထံကနေကုန်သွယ်လုပ်ငန်းခွန် 900 ခန့်လုံးကောက်ခံရရှိမှုကနေပြီးတော့ပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေမှာကျပ်9ဘီလီယံခွဲခန့်တုံးဆွဲခဲ့တယ်လို့စီမံကိန်းနဲ့ဗန္ဒာရေးတူဝန်ကြီးဦးမောင်မောင်ဝင်းကလွတ်တော်မှာလာရှင်းလင်းခဲ့ပါတယ်။မော်လီတိုင်းမဲဆန္ဒနဲ့အမတ်6ကအမျိုးသားလွတ်တော်ကိုယ်စားလှယ်ဒေါက်တာဦးကျော်ကျော်ရဲ့မိကွန်းကိုလာပြီးတော့ဖြေချခဲ့တာဖြစ်ပါတယ်။2016ဆက်ကွန်ဗန္ဒာနဲ့မှာပြည်သူတွေဖုံးသုံးပြုခြင်းကကောက်ခံရရှိတဲ့ကုန်သွယ်လုပ်ငန်းကို900ခန့်လုံးကနေနိုင်ငံတော်ရဲ့ပညာရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေအတွက်သုံးစွဲနိုင်ကျပ်9.455ဘီလီယံကိုပညာရေးဝန်ကြီးဌာနရဲ့အသုံးစရိတ်အပြည့်ခိုးဝေပေးခဲ့တယ်လို့ဒုဝန်ကြီးကရှင်းလင်းခဲ့တာဖြစ်ပါတယ်။သုံးစွက်မှုတွေမှာပညာရေးတက္ကသိုလ်ကျောင်းသားတွေရဲ့စားတောက်စရိတ်အဝေးတင်တက္ကသိုလ်ကျောင်းသားများပုံနှိပ်စာအုပ်တွေဝယ်ယူခြင်းဒီပညာတက္ကသိုလ်နဲ့ကွန်ပျူတာတက္ကသိုလ်အတွက်တင်ထောက်ကူပစ္စည်းတွေဝယ်ယူခြင်းပညာရေးသုတေသနလုပ်ငန်းတွေစောင့်ရခြင်းတို့ဖြစ်တယ်လို့ဒုဝန်ကြီးကပြောကြားခဲ့ပါတယ်။ဒါ့အပြင်ဝေးလံခက်ခဲတဲ့ဒေတာတွေမှာတောင်ထမ်းဆောင်နေတဲ့ဆရာဆရာမတွေနေထိုင်ရေးအဆင်ပြေစေဖို့အတွက်ဝန်ထမ်းအင်အားနဲ့ကျောင်းသားကျောင်းသူတွေဘုဒ္ဓတတိုးပွားစေအတွက်စာစီတိုက်တွေဆောက်လုပ်ဖို့အတွက်ကျပ်2ဘီလီယံနည်းပညာအတမွေပညာနဲ့လေ့ကျင့်ရေးဦးစီးဌာနတွေကအစိုးရနည်းပညာအထက်တန်းကျောင်းတွေနဲ့အစိုးရစက်မှုလက်မှုသိပ္ပံကျောင်းတွေအတွက်လက်တွေ့တင်ကြားရေးတင်ထောက်ကူပစ္စည်းတွေဝယ်ယူဖို့လည်းတုံ့ဆွဲခဲ့တယ်လို့ဒုဝန်ကြီးကရှင်းလင်းခဲ့ပါတယ်။ဒေါက်တာဦးကျော်ကျော်ရဲ့ဆွေးနွေးချက်အရ2016 April ကနေ2019 March လကုန်အထိတယ်လီဖုန်းဆက်သွယ်တုံ့ဆွဲသူတွေထံကနေကောက်ခံရရှိမှုကချက်88ဘီလီယံကျော်ရရှိခဲ့တယ်လို့သိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နိုင်ငံတကာသတင်းပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရုတ်တရက်နှလုံးခုန်ရက်သွားတဲ့ထောင်ဆောင်ထံကနေတနက်ကိုမယူဘဲအသက်ကယ်ခဲ့တဲ့အကျဉ်းသားတွေရဲ့ပြစ်ဒဏ်ရှော့ပေါက်ခံရဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။ရုတ်တရက်နှလုံးခုန်ရက်သွားတဲ့ထောင်ဆောင်ထံကနေအသက်ကိုကယ်တင်ခဲ့တဲ့အမေရိကန်အကျဉ်းသား6ဦးကိုဂုံးပြုမှုအနေနဲ့၎င်းတို့ရဲ့ပြစ်ဒဏ်တွေကို25ရာခိုင်နှုန်းရှော့ပေါက်ပေးမယ်လို့အရာရှိတွေကပြောပါတယ်။အသေးစားရာဇဝတ်မှုတွေကျူးလွန်ခဲ့တဲ့ဂျော်ဂျီယာပြည်နယ်ကအကျဉ်းသား6ဦးကိုပြစ်ဒဏ်25ရာခိုင်နှုန်းစီရှော့ပေါက်ပေးမှာဖြစ်တယ်လို့
ဥပဒေထိန်းသိမ်းရေးအရာရှိကတည်ပြုခဲ့ပါတယ်။ဒီအကျဉ်းသားတွေကတုတ်တန်တစ်ခုမှမျက်ရည်နေကြစဉ်သူတို့စောင့်ချက်ကြည့်ရှုနေတဲ့အကျဉ်းတော်ဝန်ထမ်းတူလဲကြသွားတာကြောင့်ဒီအကျဉ်းတော်ဝန်ထမ်းရဲ့ဖုံးကိုတုံးပြီးတော့အကျဉ်းသားတွေကရဲတပ်ဖွဲ့စီအကြောင်းကြားခဲ့ပြီးနှလုံးပြန်ခုန်စေဖို့စူးစမ်းကူညီပေးခဲ့တာဖြစ်ပါတယ်။လဲကြသွားတဲ့အဆောက်ဝန်ထမ်းစီကိုအကျဉ်းသားတွေအလင်းမြန်ပြေးသွားပြီးနှလုံးပြန်ခုန်စေကူညီဖို့အတွက်ဒီအကျဉ်းတော်ဆောင်ရဲ့ကြီးကအင်ဂျီကိုချွတ်ပစ်ခဲ့ကြပါတယ်။အကျဉ်းသားတွေကလဲကြနေတဲ့ကျင်းတော်ဆောင်ရဲ့ပစ္စတိုတနက်ကိုရယူထွက်ပြေးနိုင်ပေမဲ့သူတို့ကဖုံးကိုသာရှာဖွေယူပြီးလူနာတင်ရင်ကိုခေါ်ပေးခဲ့ကြပါတယ်။မြို့ဖော်လိုတဲ့အဆောင်ရံမိသားစုဝင်တွေကတော့တပ်သခင်ကျေးဇူးရှင်အကျဉ်းသားတွေကိုနောက်တနေ့မှနေ့လယ်စာစားဖို့အတွက်ပီဇာတွေပဲကြွေးခဲ့ကြပါတယ်။ဒီကျင်းတော်ဆောင်တွေဟာအကျဉ်းသားတွေပေါ်မိသားစုဝင်ကဲ့သို့ဆက်ဆံနေရှိရလို့လည်းသိရပါတယ်။နောက်ခင်းစင်းသားစီစဉ်ကိုကြည့်ရှုနားဆင်ပေးအတွက်ကျေးဇူးတင်ပါတယ်။ 78 TV ရဲ့နောက်ဆုံးသတင်းတွေကို 7 PM အစီအစဉ်မှာဆက်လက်တင်ဆက်သွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါတယ်။ကျွန်တော်နန္ဒပါ